နေ့ဆွဲပြမယ့်အကြောင်းအရာလေးက PowerPoint နဲ့မလုပ်မလဲတစ်စိတ်တုံးလေးနော်ဆရာတို့ Photoshop မှာတော့ဆွဲပြတာ Photoshop မှာလည်းဆွဲပြပေးထားတယ်အဲ့တော့ဒီမှာအခြေခံသမားတွေအတွက်ဘာလို့နေတယ်လဲဆိုတော့တစ်စိတ်တုံးလေးတွေ PowerPoint နဲ့ Microsoft Word နဲ့ဘယ်လိုတွေဆွဲမလဲပေါ့နော်အဲ့ပိုင်းလေးကိုတစ်ချက်သွားကြည့်အောင်ဒီမှာဆရာ new slide လေးတစ်ခုသွားလိုက်မယ်slide တစ်ခုသွားမယ်ဒါတွေပိတ်ခုသွားမှာဘာသွားမှာ PowerPoint နဲ့တစ်စိတ်တုံးဘယ်လိုလုပ်မလဲပေါ့နော်ဒါလေးတစ်ချက်သွားမယ်ပထမဆုံးသမီးတို့ကဘာသွားမလဲဆိုတော့ဒီဘက်မှာ insert ထဲရမှာ shade လေးကိုသွားမယ် shade ထဲရမှာဒီအဝိုင်းလေးဒါသမီးတို့သိရနော် shade ထဲကဘာယူလိုက်တယ်လဲအဝိုင်းတစ်ခုယူမယ်ပြီးသားပြီဆိုရင်ရှစ်ကြီးလေးခံပြီးတော့ဒီဘက်မှာအဝိုင်းလေးတစ်ဝိုင်းဆွဲမယ်အကယ်၍ဒီနေရာမှာပေါ့နော်ပြီးသားပြီဆိုမှနှစ်လက်မတွေတစ်လက်မတွေသုံးလက်မတွေဒါတွေကတော့ခဏထားပေါ့နော်ခုလောလောဆယ်မြင်သာထင်သာဖြစ်အောင်မြင်ကွင်းလေးကိုကြီးလိုက်မယ်အဲ့တော့ပထမတစ်ချက်အနေနဲ့ဘာမှတ်မလဲဆိုတော့အဝိုင်းလေးတစ်ဝိုင်းဆွဲတယ်လို့သာမှတ်လိုက်ပေါ့ကွာပြီးသားပြီဆိုရင်ဆရာတို့ကဒီဘက်မှာ fail လို့ခေါ်တဲ့နောက်ခံကာလဖြည့်ဆည်းမှုအပိုင်းတွေမလိုတော့ပါဘူးဘယ်သားမလဲ no fail ကိုယူလိုက်မယ်ပြီးသားပြီဆိုရင် outline ကဒီမှာဘာဖြစ်နေလဲသေးတယ်ပေါ့နော်သေးတယ်ဆိုတော့သူဘာလုပ်မလဲ outline နေဒီဘက်မှာ shape outline တွေ့လား shape outline ကနေမှဒီဘက်မှာတပီးတို့ကြိုက်တဲ့အထူးပမာဏလေးတစ်ခုလောက်ယူလိုက်မယ်ဒီဘာခက်ခဲမှုရှိလဲဘာမှမရှိဘူး no fail နောက်ခံကာလမဖြစ်ဘူး shape outline မှာဘာလုပ်မလဲကိုလိုချင်တဲ့အခုဆွဲလိုက်တဲ့shape ရဲ့အဝိုင်းပေါ်မှာမူတည်ပြီးတော့အထူးကိုဘာလုပ်တယ်လဲကိုကြိုက်တဲ့ site လေးပေါ့နော်ယူလိုက်တယ်ပြီးသွားရင်ဒီကောင်လေးကို copy ကူးမယ် control C control V မရဘူးလားရတယ် control V ပြီးတော့ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုလည်းမရဘူးလားရတယ်နော်အဲ့လိုဆိုတော့အဝိုင်းလေးကသူကညီတူညီများဖြစ်နေတယ်သူ့ကိုအတွင်း line တွေကနေပြီးတော့ shape ပုံစံမျိုးတွေနဲ့သွားကျင်တာအဲ့တော့အဲ့ဒီနေရာမှာတပီးတော့ weight ကနေပြီးတော့ line ပါလေးယူလိုက်လို့လည်းရသလိုဒီဘက်မှာ dash လို့ခေါ်တဲ့အဆက်ပြောက်လေးတွေအနေနဲ့သွားမယ်ဆိုလည်းတပီးတို့ရတယ်နော်အဆက်ပြောက်အနေနဲ့သွားမယ်ဆိုလည်းရတယ်ဆိုတော့ဒီမှာကဘာဖြစ်နေလဲအဝိုင်းညီးနေလို့ရမလားမရဘူးเนาะတခုကဘာလို့မလဲအတွင်းထဲကိုနည်းနည်းလေးမတိပတာလေးကြုံကျင်တယ်ဒီမှာလှမ်းကြည့်လိုက်တဲ့ခါကျတော့လေသူ့ရဲ့ဘာခေါ်လဲ site ပေါ့เนาะ site ကကျတော့ဘာဖြစ်နေလဲ6.35 6.35 ဒါတွေဖြစ်နေတယ်ဒါဆိုရင်သူ့ထက်နည်းနည်းလေးကြုံကျင်တဲ့ခါကျတော့ဘယ်လောက်သွားမလဲနောက်တစ်ဝိုင်းကိုကျတော့ 6.30 6.32လောက်သွားကြည့်အောင်ဒါကတော့ယာယီခမန်းကြီးနဲ့သွားကြည့်တယ်ပါအောက်တွင်းလိုင်းလေးကို 6.32 အညီသွားလိုက်တယ်ပြီးသားပြီဆိုဘာလို့မလဲသူ့ကိုအနာလေးခောက်ကြည့်လိုက်မယ်အနာလေးခောက်ကြည့်တဲ့အခါမှာ तू ကဘယ်လောက်ထိအတွင်းထဲကိုကျုံဝင်သွားလဲပေါ့ဒီမှာအသေးပြီးတော့ကျုံဝင်တဲ့အပိုင်းလေးနည်းသေးတယ်ဒါဆိုရင်ဘယ်လောက်သွားမလဲ 6.25 လောက်သွားကြည့်မယ်ဒီမှာလည်းပဲ6.ဘယ်လောက်သွားမလဲ 6.25 အဓိကတော့အဝိုင်းလေးကိုမတိမတာလေးအတွင်းထဲကိုကျုံစေချင်တာပေါ့နော်ပြီးသားပြီဆိုရင်ဒီနှစ်ခုကိုမလုပ်မလဲဒီနှစ်ခုကိုအလဲကျအောင်နှစ်ခုလုံးကိုဆက်လက်ပေးပြီးတော့ဒီဘက်မှာဗာလေးရှိသလဲဆိုတော့ align ဆိုတာလေးရှိတယ်ပေါ့နော်အဲ့ထဲမှာ align center လေးသွားလိုက်မယ် align center နှိမ့်တဲ့ရွေချက်ကတော့ဘယ်ညာညှိလိုက်တဲ့သဘောပြီးသားပြီဆိုရင်ဒီဘက်မှာပဲပြန်ပြီးတော့ဘယ်လားမလဲ align middle ပေါ့ align middle ကိုသွားလိုက်တယ်ဒါဆိုရင် तू ကဖြစ်ပေါ်လာမဲ့ပုံစံလေးကဆရာတို့ကျုံလိုက်တဲ့အပိုင်းမှာနည်းနည်းလေးဗာဖြစ်နေလဲနည်းနည်းလေးလိုသေးတာပေါ့နော်ဒီဆရာကတော့ဘယ်လိုခေါ်မလဲအပြင်ပေါင်နဲ့အတွင်းပေါင်ကိုနည်းနည်းလေးတိတိတသားလေးချဲကျင်တယ်ဆိုရင်ဒီမှာအတွင်းပေါင်ကိုနည်းနည်းလေးတစ်ခါပြန်ချုံလိုက်မယ်နည်းနည်းလေးလိုနေလို့နော် 6.20 လောက်သွားလိုက်မယ် 6.20 လောက်သွားကြည့်လိုက်မယ်အနာလေးခောက်ကြည့်မယ်ဒီအနေထားရပြီလားနည်းနည်းလေးနည်းမဲ့ထင်တယ်ဆိုရင် 6.1ဒီမှာတော့ဘယ်လောက်မှရမလဲတီးတက်တာသွားမယ်ဆိုရင်6.1 ပေါ့နော် 6.1 သွားလိုက်တယ်โอเคပြီးသားပြီဆိုရင်ဆရာတို့ပြန်ချင်အောင်ပဲဒီကနည်းနည်းလေးစိတ်တိုင်းမကြလို့ပေါ့နော်ပြီးသားပြီဆိုရင် align center ကိုသွားမယ်ပြီးရင်ပြသားမလဲ align middle ကိုသွားမယ်ဒါဆိုရင် तू ကဘာဖြစ်သွားပြီလဲအတွင်းထဲမှာဆရာတို့လိုချင်တဲ့ကြုံဝင်တဲ့အပိုင်းလေးရသွားပြီဒီလိုဓာတ်နဲ့ဓာတ်လေးခန္ဓာအဆင်ပြေရလားပေါ့မပြေဘူးဆိုရင်သမီးတို့ဘာသာလို့ရလဲဒီမှာပြန်ပြီးတော့သူ့ရဲ့အထူပါလေးတွေပါလေးတွေလည်းပြန်ပြီးတော့ရွေးချယ်လို့မရဘူးလားရတယ်နော်ထ
ထူပါလေးတွေပြန်ပြီးတော့အတွင်းလိုင်းလေးကိုပြန်ပြီးတော့ရွေးချယ်လိုက်မယ်โอเคဒီပုံစံလေးသွားလိုက်မယ်ဒီတိုင်းအဆင်ပြေပြီလားပေါ့အဆင်ပြေပြီဆိုရင်ဒီကောင်ကိုမလုပ်လိုက်မလဲဆက်လက်ပေးလိုက်မယ် copy ကူးမယ်ဆိုရင် group ဖွဲ့ပြီးမှ copy ကူးလို့လည်းမရဘူးလားရရနော် group ဖွဲ့လိုက်မယ်ပြီးရင်သူ့ကိုဘယ်သားမလဲ control key လေးကိုဖိပါမောင်းနဲ့ဆွဲလိုက်မယ်ဆိုရင်ဒီမှာဘာဖြစ်သွားမလဲ control key ကိုဖိထားမယ်ပြီးသားပြီဆိုဘယ်သားမလဲမောင်းလေးနဲ့ဖိလိုက်မယ်မောင်းလွတ်ပြီးမှ control ကိုလွှတ်လိုက်မယ်ဆိုရင်ဒီဘက်မှာကြာလာပြီအဲ့လိုဆိုတော့ဒီအဝိုင်းရဲ့ပမာဏဒီဟိုအပေါ်မှာကြည့်လိုက်တဲ့ခါကျတော့6.35 ဖြစ်နေတာပေါ့နော်သူ့ရဲ့ထက်ဝက်ချိုးသွားမယ်ဆိုရင်ဆဲတို့ဘယ်လောက်သွားမလဲ3.4 လောက်သွားကြည့်လိုက်မယ်ဒါခမန်းကြီးပေါ့နော်3.4 အနာလေးခောက်ကြည့်မယ်ဒါကဘာလို့တာလဲဆိုတော့အတွင်းဝိုင်းလေးကိုလိုချင်တာပေါ့အတွင်းဝိုင်းလေးကိုလိုချင်တာဒီအတွင်းထဲကဟာလေးကိုအဆက်ပြောက်လေးကနည်းနည်းလေးမကောင်းဘူးဆိုရင်ဒီဘက်မှာလိုင်းသေးလေးတစ်ခုနဲ့တခါပြန်ပြီးတော့ချိန်လို့ရတယ်ဒီပုံစံပမာဏအနေနဲ့ဆိုရင်ဆဲတို့ဘာသာမလဲဒီထဲမှာအတွင်းထဲမှာစာရိုက်လို့ရပြီလားပေါ့နော်စာရိုက်လို့ရပြီလားတစ်ချက်ကြည့်မယ်ပြီးသားရင်ဒီဟာတွေအကုန်လုံးကိုဆက်လက်ပေးမယ်အလိုင်းထဲအမှအလိုင်းစင်တာရဲ့အလိုင်းမစ်ဒဲကိုသွားလိုက်မယ်ဒါဆိုရင်သူကသူဘာဖြစ်သွားမလဲသူကနဲ့သူအလဲညီပါပေါ့နော်ဘယ်ညာနေနဲ့လဲအလဲအားလုံးရဲ့အလဲဖြစ်သွားပြီအဲ့တော့ဒီမှာအဝိုင်းရဲ့အနေထားကိုဒီတိုင်းလေးစိတ်တိုင်းကြပြီလားတစ်ချက်သိတာမယ်ပြီးသားပြီဆိုရင်ဘာသာမလဲ group ဖွဲ့လိုက်မယ်ဒီရမလားဒီရမလားသူရပြီနော်ဒီရပြီဆိုရင်ဆရာတို့ဘာသာမလဲဒီထဲကိုစာလေးရိုက်ဖို့အကြောင်းအရာလေးပေါ်လာပြီအဲ့တော့ဒီစိတ်ထဲမှာထည့်တဲ့စာတွေကတော့ကိုဆိုင်ရာအသင်းဆိုရလဲအသင်းပေါ့နော်အသင်းဆိုတော့လဲအသင်းပေါ့ကွန်ပျူတာကလပ်ဘာညာဆိုတော့လဲသူအကြောင်းအရာနဲ့သူတခုထည့်လို့ရတယ်ပေါ့ကွာအဲ့တော့ဒီမှာတော့ဆရာနမူနာအနေနဲ့စိုင်းနာမည်လေးပဲထည့်လိုက်မယ်အဲ့လိုထည့်ခြင်းတဲ့အခါမှာဆိုရင်သမီးတို့ဒီပဲသားမလဲ insert တက်ထည့်ရမှာဒီ insert တက်ထည့်ရမှာဘာသွားလို့ရလဲခါတိုင်းကသွားတာပဲသွားလဲ insert တက်ထည့်ရမှာဝါသွားလို့မရဘူးလားရတယ်ရိုးရိုးပုံမှန် test box နဲ့လည်းသွားလို့မရဘူးလားရတယ်နော်ဒီဘက်မှာဝါလေးနဲ့သွားလိုက်ပါမယ်ဒီထဲမှာစလုံးပုံစံကတော့သမီးတို့ကြိုက်တာ U ပေါ့ကွာဒီဘက်မှာဆွဲဆန်ပြီးတော့စလုံးတွေရဲ့အနေထားကြီးတာသေးတာတခါပြန်ပြင်လို့ရတယ်ပြီးသားပြီဆိုရင်မလုပ်မလဲစလုံးလေးတွေကိုထူခြင်းသလားပါခြင်းသလားဒီဘက်မှာဆိုရင်ဘာရှိမလဲဒီမှာဆိုရင်ဒါတက်ဖေးလို့ခေါ်တာပေါ့စလုံးတွေရဲ့ကာလာတွေကိုကိုကြိုက်တဲ့အရောင်တွေခြေသားတဲ့အပိုင်းညာလေးကကျတော့ဘာလဲတက်အောင်လိုင်းစာကိုဘာလုပ်မလဲဘောင်းခတ်တဲ့ပိုင်းပေါ့နော်ဒီမှာကဘာလဲရှိတ်ဖေးရှိတ်အောင်လိုင်းရှိသလိုပဲဒီဘက်မှာလည်းဘာရှိသလဲတက်ဖေးတက်အောင်လိုင်းဆိုတာရှိတယ်အဲ့တော့ပြောချင်တဲ့အပိုင်းဒီစလုံးလေးကိုဘာရောင်လေးထားမလဲအမဲလေးကပေါ်သလားအဖြူလေးကပေါ်သလားစသဖြင့်ကိုကြိုက်တဲ့စလုံးကာလာရောင်ကိုရွေးချယ်လို့ရတယ်โอเคဒီမှာတော့ဘာမှမရွေးတော့ပါဘူးအမဲလေးပဲထားလိုက်မယ်နော်အဲ့တော့ဒီနေရာမှာ IDCC လို့ရေးကြည့်လိုက်မယ် IDCC computer လို့ရေးမယ်ပြီးရင်ဘယ်နေ့ကစားခဲ့တယ်လဲ SD 2004ခုကစားခဲ့တယ် under education center လို့ရေးကြည့်လိုက်မယ်နော် EDUCATION education center လို့ရေးလိုက်မယ်နော် CENTER education center လို့လောဆယ်ယာယီထည့်လိုက်ပါပြီအဲ့တော့ဒီနေရာမှာမင်းတို့ဗာသိရမလဲဆိုတော့ကိုကြိုက်တဲ့စလုံးပုံစံရိုက်ပါဆိုင်ရာစာကိုရေးပါပေါ့နော်ဒီဘက်မှာဆိုရင်အဝိုင်းလေးကတက်ဒီဘက်မှာစာ၃ချောင်းကတက်ဒီမှာရှိပြီနော်စာ၃ချောင်းတက်ရှိသွားပြီပြီးသွားပြီဆိုမှဆရာတို့ကဒစိမ့်တုံးအဝိုင်းထဲမှာဘလို့ဝင်ဆက်အောင်သွားမလဲဆိုတဲ့နေရာလေးမှာတော့ဆရာတို့ဘာလို့လာပြီလဲတက် effect တွေလိုလာပါပြီဘာလေးပေါ်လာလဲတက် effect ဆိုတာပေါ်လာပြီအဲ့ဒီထဲမှာမှဒါစာတွေနဲ့ပတ်သက်ပြီးတော့ဒါပြင်ဆင်စရာတွေ share တွေ reflection တွေ grow တွေ bevel တွေအများကြီးရှိရပေါ့နော်အဲ့ထဲမှာဆရာတို့သွားမယ့်ဟာလေးက transbound ထဲကိုသွားပါမယ် transbound ထဲမှာဆရာတို့ကဘာသွားမလဲဒီကောင်လေးတစ်ချက်ကိုရွေးကြည့်လိုက်မယ်ဒီဘက်မှာဒစိမ့်တုံးနဲ့ပတ်သက်တဲ့ဟာလေးတွေဒီတစ်ခုချင်းစီနဲ့လည်းသွားလို့မရဘူးလားရတယ်နော်တစ်ခုချင်းစီအနေနဲ့လည်းရတယ်အဲ့တော့ဒီမှာလောလောဆယ်ဒီဟာဆရာဒီဟာလေးကိုရွေးပေးလိုက်ပါမယ်ရွေးပေးလိုက်ပြီအဲ့လိုရွေးတဲ့အခါကျတော့ဒီဘက်မှာသူ့ရဲ့အနေထားဒီဘောင်ထဲမှာပေါ့နော်စ
ဝိုင်းထဲမှာဝင်ဆက်တဲ့ပမာဏပုံစံလေးတွေကိုသမီးတို့ကဘာလုပ်မလဲပြင်ဆင်ပေးမယ်ပုံစံလေးပြင်ဆင်ပေးမယ်ရပြီလားမရသေးဘူးမရသေးဘူးဆိုရင်သမီးတို့ဒီဘာလုပ်မလဲဒီတောင်ကျိုးလေးတွေကနေပြီးတော့လည်းပဲအတွင်းထဲမှာဝင်တဲ့ပုံစံခုံးတဲ့ပုံစံဒါလေးတွေတော့နည်းနည်းပါးပါးပြင်ဆင်ရမယ့်ဘိုင်းတွေရှိပါတယ်ဒါလေးတွေစလုံးပိုင်းဘာဖြစ်လဲသေးသွားလားစလုံးပိုင်းသေးသေးလား60 80လောက်သွားကြည့်မယ်ပါအနာခောက်မယ်ဒီစဲဘာလို့သိရပြောရပြီလားဘာလို့သိရအဲ့ဒါရလာပြီလားကဲရပြီပဲထားပါတော့เนาะအဲ့တော့ဒီဘက်မှာဘာဖြစ်နေလဲဟနေเนาะဟနေတဲ့နေရာလေးကိုဆရာတို့နည်းနည်းလေး shape လေးနဲ့ဖြည့်ဆက်ကြည့်မယ် insert ထဲရမှာ shape ထဲရမှာဘာလေးနဲ့သွားရင်ကောင်းမလဲစတားလေးပြလိုက်မယ်เนาะစတားလေးပြလိုက်မယ်အမဲအောင်လေးသွားလိုက်မယ်ဒါအမဲပုံစံပဲသွားထားတာဟုတ်ဒါလေးကိုအညီသွားခြင်းနဲ့ဆိုရင်ဟိုဒီနေ့ကဗာပြောခဲ့လေ control shift ဖိဆွဲလိုက်အဲ့လို့ဆိုတော့သူ့ရဲ့အတန်းဒီဘာသာမလဲအပေါ်တက်သွားတာမျိုးအောက်သွားတာမျိုးရှိသေးလားမရှိတော့ဘူးတန်လေးသွားခြင်းတာပေါ့နော်ရလားဒါကြီးတော့မခက်ဘူးနော်ဒီနေရာမှာစာဟိုခုံးတဲ့နေရာမှာကျတို့ဗာလေးတွေနည်းနည်းလေးပြောင်းလဲလေးရှိလဲဆိုတော့ဒီtransbound ထဲမှာဒီတစ်ခုချင်းစီအနေနဲ့လည်းသွားလို့မရဘူးလားရတယ်အပေါ်ခုံးတာတွေအပေါ်ခုံးတာအောက်ခုံးတာလေးတွေပေါ့နော်ဒီဟာလေးတွေနဲ့လည်းသွားလို့ရတယ်ဆရာကတော့ဒီမှာတခါတည်းအဝိုင်းနေနဲ့ဒီဟာလေးပဲသွားပြီးပြင်လိုက်တာပေါ့တခါတည်းသွားလိုက်တာပေါ့နော်အဲ့နေရာမှာပြောင်းလဲရှိနိုင်တယ်ပြီးသားပြီဆိုရင်စာလေးတွေရဲ့အနေထားဟာခုလိုခုံးကွာတဲ့ပုံစံမှာပုံစံမကြဘူးဆိုရင်ဘယ်မှာသွားပြင်လို့ရလဲဒါအခုလက်ရှိစာဖရေရဲ့ဒါဟိုအလျားနံစိတ်ကျဲတွေပေါ့နော်ဒီနေရာလေးတွေမှာလည်းသွားပြင်လို့မရဘူးလားရတယ်နော်အပေါ်ကကျတော့5.49အောက်ကပိုင်းလဲ5.93ဖြစ်နေတာရလားပြီဒီမှာတွေ့လားဒီကောင်လေးတွေသွားပြီးတော့ပြင်ပြီးတော့မလုပ်လို့ရလဲပြင်ဆင်ပြောင်းလဲလို့ရတယ်နော်ဒီမှာကားတဲ့ပုံစံ5.6အပေါ်မှာလဲ5.6ဒီမှာလဲ5.6သွားလိုက်တယ်ဒါလေးကတော့ဟိုအကယ်၍များကိုကတိတ်မညီဘူးလို့ထင်ရင်ဘယ်သွားစစ်ပေးရမလဲဒီနေရာလေးမှာသွားပြီးတော့သူ့ရဲ့အလျားနံအစောတော့တို့က5.6ရဲ့အောက်က5.9လောက်ဖြစ်နေနော်အဲဒါကြောင့်မလို့သူ့ရဲ့အစိတ်ကြီးဟာပြားသလိုလိုကားသလိုလိုပုံစံမျိုးလေးဖြစ်နေတာအဲ့ဒါလေးတွေကိုဆယ်တော့ဘယ်သားမလဲနည်းနည်းပါးပါးဒါပြင်ဆင်လိုက်ရင်ရပါတယ်ဒီမှာဘာသွားလို့ရသေးတယ်လဲနောက်တစ်ခါဒီစာရဲ့အနေထားလေးကိုဆယ်တို့ကနောက်ခံရှိတ်တွေထဲမှာကာလာလေးတွေထည့်မှာလားကာလာမထည့်ဘူးလားရိုးပလိန်လေးပဲသွားမှာလားဟုတ်လားဒီအတွင်းထဲမှာရော2004ဆိုတာထက်ဒီအခြားကိုယ့်ရဲ့ဟိုအသင်းဆိုင်ရာပေါ့နော် logo လေးတွေသွားတက်လို့မရဘူးလားရတယ်နော်ဟုတ်ပြီနော်ဒီမှာတော့လောလောဆယ်ပါပြလဲပုံစံအကျန်းတဲ့ပလိန်အနေနဲ့ပဲကြားလိုက်ပါတယ်အကယ်၍ဒီထက်လိုအပ်တဲ့ဒီကာလာရှိတ်ကာလာတွေထည့်မယ်စလုံးကာလာတွေချိန်မယ်ဆိုရင်တော့ဒီထက်တော့နည်းနည်းတော့ပိုတောက်လာမှာပေါ့နော်ရရလားโอเคဒီနေ့ဒီစိတ်တုံးလေးလေ့ကျင့်ကြည့်မယ်နော်